ဒီဒီဝိတ်စီစဉ်နေပြန်လဲစတင်တာဖြစ်ပါတယ်ဒီကနေ့အမျိုးသားရေးလက္ခဏာတွေအကြောင်းဆွေးနွေးတုံ့သက်တင်ပြတဲ့ထက်မှာအခုကျွန်တော်တို့ဆရာပညာတော်ဘေးကြည့်ကြတယ်ဒီတိတ်မကြခင်မှာတကောင်စင်းကောက်ကန်တဲ့အခါမှာလူမျိုးဘာသာကုန်နံပါတ်အဲ့ဒါတွေနဲ့ပတ်သက်လို့ဘယ်လိုသဘောရအောင်ကောက်သွားတဲ့လူတွေရေးချင်လို့ရေးသွားရင်ကျွန်တော်တို့ကောက်ခံလာတဲ့ဒီတန်းကောင်စင်းကဒီလူမျိုးရေးနဲ့ပတ်သက်တဲ့ဥစ္စာဒါအမှန်ကမဖြစ်ဘူးဒါတစ်ချက်နောက်တစ်ချက်ကညသကောင်မှာကောက်တဲ့စည်ရင်ရှိတဲ့လူပဲစည်ရင်ယူမဆိုရင်ကျွန်တော်နိုင်ငံဘလူအရင်၅တန်းလောက်ပြော့ပါမယ်ဒီတကောင်စင်းကိုအခြေခံပြီးတော့ကျွန်တော်တို့စီးပွားရေးဘာရေးစီမံကိန်းတွေအမျိုးမျိုးပို့ပြိုးတိုးတက်ရေးကျွန်တော်တို့ဆွဲနိုင်အောင်ဒါဆွဲတဲ့ခါကျရင်အခြေခံလို့ရဒါတကောင်စင်းကအမှန်ကံဖြစ်တယ်နောက်ပြီးတော့လဝကမာကိုကနော်ဘာစိတ်တွင်းထားလဲဆိုတော့မျိုးမျိုး၍လူမျိုးမပြောက်လူမျိုးလို့၍သာလူမျိုးပြောက်ဥအဲ့ဒီလဝကကတိုင်းရင်းသားတွေလူမျိုးတွေကနာမည်ကိုဖျောက်ဖျောက်ပြီးတော့ဗမာအ ਨੇ ဆုံးဘုံဗမာအဲ့လိုဆောင်းတွေကဘာဖြစ်တယ်လဲဒီအမျိုးသားရေးလက္ခဏာတွေကိုစဉ်းစားတဲ့အခါမှာဒီ national identity ကိစ္စမှာဒီတကောင်စင်းကောက်ခံလာပြီးပြီးတော့လူဦးရေစင်းကောက်ခံလာပြီးပြီးတော့ဒီကိစ္စဟာဘယ်လောက်ရေးကြည့်ကျန်တဲ့စီးပွားရေးကိစ္စတွေပေါ့နော်နောက်တစ်ခါဖွံ့ဖြိုးရေးကိစ္စတွေနောက်စီမံခန့်ခွဲမှုကိစ္စတွေမှာဒီကောင်ကလိုတယ်ဒီဟာကို identity နဲ့ပြောနေတာကတော့သူ့အပိုင်းပေါ့ဒါပေမဲ့အဲ့ဒီလိုကျွန်တော် technical question တွေကျွန်တော်တိတ်မဖြေချင်ဒါပေမဲ့အတူရဲ့အရေးကြီးမှုကတော့အခြားဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်မှာတော့ဒီကောင်မရှိလို့မဖြစ်ဘူးဘာလို့ဆိုတော့အဲ့ဒီကောင်ကိုတိမှသာလဲကျွန်တော်တို့ manage လုပ်လို့ရမှာဒေါ်သန်းနုရောအဲ့ဒီမှာဒေါ်သန်းနုပြီးတော့လူမျိုးဘာသာအဲ့ဒီလိုမျိုးရေးပေါ်ပြနေရမယ်ဆိုရင်သဘောတူတာအတင်းပေါ့အမေရိကန်ပြည်ထောင်စုမှာတော့သူကဘယ်သူဖြစ်ဖြစ်ပေါ့နော်သူကတော့အမေရိကန်လူမျိုးပဲလူမျိုးမှာအမေရိကန်ပဲဟုတ်ကျမတို့စီမှာတော့အဲ့ဒါတွေမျိုးကအခုတော့ဥခင်ကြီးကတလောကဝန်ကြီးဥခင်ကြီးကတလောကအကြမ်းနေမှာပြောသွားတာတော့သူလည်းအမေရိကန်လမ်းစဉ်အတိုင်းအဲ့လူမျိုးတို့ဘာသာတို့မထည့်ဖို့စဉ်းစားနေတယ်အဆိုပြုထားတယ်လို့ပြောပါတယ်ဒါပြီးစရင်ကောက်တဲ့လူတွေကတကယ်လို့အမှားအယွင်းတစုံတရာပြုခဲ့သည်ရှိတော့တိုင်နိုင်တယ်ပေါ့သူတို့အရေးယူမဲ့ဒီဥပဒေတွေကဒါတွေပါပဲဆိုပြီးတော့စာအုပ်လေးတအုပ်တော့ထောင်ပြတယ်ဒါပေမဲ့အဲ့ဒီအတိုင်းတကယ်အေးယူမလားမယူဘူးလားဆိုတာလည်းကျမတို့ကတော့မသိဘူးပေါ့နော်ကိုယ့်ရဲ့ကိုယ်ပိုင် identity တွေနဲ့အခုလာမဲ့ identity card ပေါ့နော်ပုံတင် card ပါတကယ်တော့တဟဆရာဖြစ်မယ်လို့ထင်တယ်မဖြစ်ဘူးလို့ထင်တယ်ဘာကြောင့်ဘာကြောင့်လဲဆိုတော့ကျမတို့ရှမ်းပြည်မှာဆိုရင်အခုဒီတကောင်စင်းကောက်ယူမဲ့ကိစ္စပတ်သက်ပြီးပြည်သူလူထုတွေအသိပညာမရှိသေးဘူးအစိုးရကိုယ်တိုင်လည်းတွင်စင်းပြီးတော့ပညာပေးတာမရှိဘူးလေသူတို့ကောက်တဲ့ပုံမှာလည်းမူတည်သေးတယ်နောက်ပြီးတော့135မြို့လို့ပြောတယ်အဲ့ထက်မှကျွန်တော်တို့ရှမ်းဆိုဥမာတိုက်လုံဆိုရှင်သူအတိတ်ပဲရှမ်းကြီးပဲဒါပေမဲ့ရှမ်းကြီးလူမျိုးထက်ရှိတယ်ကျွန်တော်တို့ရှမ်းလူမျိုးရဲ့ဟိုသူတို့ဘယ်လိုပြောမလဲခွဲထားတာပုံပြီးများနေရှိတဲ့ထက်ကိုအဲ့လိုမျိုးပေါ့ဆယ်ရက်တွင်းမှာသူတို့ကောက်မဲ့ဥစ္စာကျွန်မအနေနဲ့ပြောရမယ်ဆိုရှင်မလုံလောက်သေးဘူးအဲ့နောက်တစ်ခုကျတော့စိုးရိမ်တာဘာဆို migrant worker တွေရွှေပြောင်းလုံတော့ဓမ္မတွေကျွန်တော်တို့ကနေဆက်မှနေတယ်ဆိုတော့ရွှေပြောင်းလုံဓမ္မတွေကအများပိုင်းကလာတာစစ်ပေးတန်ကြောင့်ပြေးလာကြတယ်သူတို့ရွာတွေမိရှို့ပြစ်တယ်မောင်းထုတ်တယ်အဲ့ဒါလာတဲ့ပြည်တွေကအမပေါ်တင်မရှိဘူးအိမ်ထောင်စုစည်းနဲ့မရှိဘူးသူနေစားအိမ်နဲ့မရှိဘူးအခုဆိုနိုင်ငံခြားမှာသူတို့လာနေတော့နိုင်ငံခြားစီကအထောက်ထား document တစ်ခုမှလည်းသူတို့မရှိဘူးသူတို့မှာနိုင်ငံသားမဲ့နေပါဘောနော် state လည်းဖြစ်နေနိုင်ငံမရှိဘူးအဲ့လူတွေတဲ့ကြောက်ရောဘယ်လိုလုပ်မလဲဘောနော်ဆရာခုနဆွေးနွေးနေမှာ federal အုပ်ချုပ်ရေးအောက်ကိုသွားတဲ့ခါကျရင်မြို့သားလက္ခဏာတွေမျိုးသားရင်းလက္ခဏာတွေတစ်ခုချင်းကိုဟိုတအားမိမောင်းထိုးမနေသင်ဘူးလို့အယူဆရှိတယ်ဟုတ် identity ရဲ့ဒီဘယ်လိုခေါ်မလဲ convergent ပေါ့နော်ဒီစုံတဲ့နေရာပေါ့မတူကွဲပြားပဲနဲ့ညီညွတ်ဖို့တော့ပေါ့အဲ့ဒီညီညွတ်မှုကကျွန်တော်မြင်ပါတယ်ကျွန်တော်တို့ဒီအားလုံးကလိလစရာတစ်ခုရှိတယ်လို့ထင်တယ်အဲ့ဒါဗမာတွေပေါ့ဒီဘယ်လိုခေါ်မလဲပေါင်းသင်းဖွဲ့စည်းပြီးကျွန်တော်တို့နေထိုင်တဲ့အတတ်ပညာကိုကျွန်တော်တို့လိလာလိမ့်မယ်ဟုတ်ကျွန်တော်တို့ကဒီမိုကရေစီကိုတောင်းတာဒီမိုကရေစီကကျွန်တော်တို့ပြန်တောင်းဆိုနေတဲ့အရာတွေရှိတယ်။ဟုတ်။အဲ့ဒါတွေကိုကျွန်တော်တို့မပေးနိုင်ဘူး။ဘာကြောင့်လဲဆိုကျွန်တော်တို့မှအတ္တတွေရှိတယ်။ကျွန်တော်တို့မှခုနလိုက်ရောလို့မရနိုင်တာတွေရှိတယ်။အစိုးရနဲ့ခုနပြောတဲ့မိသားစုဂျားထဲမှာကျွန်တော်တို့ဖွဲ့စည်းဖို့လိုတယ်။အဲ့ဒီက Civil Society အားကောင်းလာမှသာလေကျွန်တော်တို့တွေရှေ့ခီးကိုထူထေချာသွားလို့ရလိမ့်မယ်။ဒါပေမဲ့ကန်ဆိုးစွာပဲကျွန်တော်နိုင်ငံမှာဘာဖြစ်နေလဲဆိုတော့ Civil Society ဆိုတာလေဘာလို့ Religious ဟိုဟာတွေများနေတယ်ပေါ့နော်ဟိုဘယ်လိုခေါ်မလဲsociety စများနေတယ်ပေါ့နော်ကျွန်တော်ပြောချင်တာဘာသာရေးကိုကျွန်တော်တိုက်ခိုက်နေတာမဟုတ်ဘူးကျွန်တော်တို့အားလုံးလေ့လာပါလိမ့်မယ်ဆရာပညာအောင်ပေါ့
อะคือมันดูคุยจาเนี่ยอยู่ตอนนี้เล็กขนาดนี้มันดูคุยจาเนี่ยอุตสุริจามาอาณาคุยเวผู้ดีพี่รู้เตียนจาระคุยเวผู้ดีพี่รู้อยู่ตอนนี้เล็กขนาดมันดูดูริจามาเจ้าหลานลีซ่าชิคเก้นยิ่งยิ่งผู้ดีเนี่ยจีไอ้ที่ขนาดว่าเยอะนะจันทร์ซีเวอร์โซซายตี้เนี่ยตะคู่ได้เนี่ยจันทร์รู้พอผ่องส่งนี้ผ่องส่งจนเราลงตัวบุรู้ได้ดีเอทเนกเนี่ยไรท์ก็เลยปีไปเนาะเฟเดอเรชันเนี่ยก็เลยพอปีเราสู้ใส่ตัดตู้ผ่องเลยจนเราซีโยแล้วก็คืออาเซียนก้าวหน้าในสกุลนี้ได้อุยอบะตั้มกันลงอยู่ลักษณะ regional identity ก็ไอ้อลาลาเนี่ยพัฒน์ตัวขึ้นไหนล่ะขึ้นไหนมูล่ะได้ลงเนี่ยดูเนี่ยได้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 จนเราซื้อนี่ไหมได้ขึ้นไหนเนี่ยบาร์สโรอิสลามในงานโยဗုဒ္ဓဘာသာနိုင်ငံကျွန်တော်တို့ confederation ဖွဲ့လို့ရဒီပုံစံပဲEU ကလည်းဒီပုံစံပဲတခုပြောတယ် regional identity ဆိုတာလေဆောက်ဘယ်လိုပြောလဲဖြစ်နိုင်လားဒါဖြစ်နိုင်ရင်လည်းဆိုရင်တော့အခြေယူပါမှာပေါ့အဲ့ကတစင်တက်ကြည့်မယ်ကျွန်တော်တို့လူငယ်တွေခင်ပါဘူးအခုလူငယ်တွေဆိုရင်တော့ internet netizen တွေဆိုလို့ရှိရင်ပေါ့နော်ဘယ်နိုင်ငံအစိုးရအောက်မှာမရှိဘဲနဲ့ netizen တွေဒီ internet နိုင်ငံသားတွေ global identity ခက်ကိုသွားနေတယ်ကိုကြောနိုင်လား identity ကြီးကတဖြည်းဖြည်းနဲ့တိုက်စားခံနေရတော့အမှန်ပဲ။ဘာကြောင့်လဲဆိုတော့ globalize ပေါ့နော် globalize ဖြစ်လာတယ်။နောက်တစ်ခုက post modern modernity ပေါ့။ဒါကကျွန်တော်တို့တိတိမပြတိပေါ့လေဒီ new rock ကနေပြီးတော့ကျွန်တော်တို့ဟိုဗမာပြည်အစွန်ဖျားရွာလေးတရွာဒီအဲ့ဒီဟာဖြစ်စည်းခံနေရ impact ဖြစ်လာဖြစ်တာ။အဲ့ဒီ globalize ဖြစ်လာတဲ့ modernity ကြီးကတန်ဖိုးအစ်စ်တွေပေးနေတယ်။အဲ့ဒါကိုကျွန်တော်တို့ adapt လုပ်ယူဖို့လိုတယ်။ကိုယ်က identity ခုအသေးဆုံးထိုင်အဲ့ဒီကောင်ပြောမှာပဲလူငယ်တွေကြားမှာရောမသိဘူးလူငယ်တွေကြားမှာပါပါဆွေးနေကြတယ်တကဘာလုံးနဲ့ချိတ်ဆက်နေတဲ့လူငယ်တွေကြားမှာအဲ့ဒီ identity ထိန်းထားဖို့အရေးကြီးတယ်ဆိုတဲ့ခံစားမှုရောလူသေးလားရှိလားကျမတို့အားလုံးကခွဲခြားနေဖို့မလို့ global relationship ဖြစ်လာတဲ့အခါမှာတရုတ်ပြည်က great wall ကျမတို့ထိန်းသိမ်းစောင့်ရှောက်ဖို့လိုတယ်လို့ဟိုမြန်မာနိုင်ငံအေရဝတီမြစ်ကြီးကိုလည်းအနောက်နိုင်ငံလူတွေကထိန်းသိမ်းစောင့်ရှောက်ဖို့လိုတယ်ကျမတို့ကဘာဖြစ်လို့လဲဆို community တစ်ခုကြီးထဲမှာရှိနေပြီးတော့အကုန်လုံးကဆက်ဆက်မှုရှိနေတဲ့အတိုင်းဝိုင်းကြီးတွေမှာရောက်နေရဆိုတော့ခွဲခြားဖို့မလိုဘူးလို့ကျွန်မမြင်တယ်ပေါ့နော်မြန်မာနိုင်ငံရဲ့အမျိုးသားလက္ခဏာတက်ဆိုပြီးတော့ကျွန်တော်တို့ပြီးခဲ့တဲ့ရက်ပတ်တွေ့လိုက်ရတဲ့အမျိုးသားလက္ခဏာအစ်စ်အကြောင်းဆင်းရဲတဲ့နေရာမှာဆရာကုနာထောက်ပြတဲ့အနှစ်ချုပ်ရလို့ရှင်အခွင့်အရေးညီများဖို့အခွင့်အရေးညီများဖို့အဓိကဆရာထောက်ပြပါတယ်နောက်ဆုံးနှစ်ချုပ်ရရင်မကျင်ပါများကန့်ကွက်ဆရာရှိတယ်သဘောတူဆရာရှိတယ်ကန့်ကွက်ဆရာကျွန်မနေနေတော့အဲ့ဒီအမျိုးသားရဲ့လက္ခဏာတက်အတွက်မဖြစ်ခင်မှာကျမတို့လက်ရှိတိုင်းသားအလုံးရဲ့ကိုယ့်ရဲ့အမျိုးသားလက္ခဏာကိုအရင်ဆုံးခွင့်ရေးပေးပါဗောနော်ကျမတို့ရေဖော်ထုတ်နိုင်ဖို့ခွင့်ရေးပေးပေါ့ဒါကိုအရင်ဆုံးတောင်းဆိုခြင်း ਨੇ တိုင်းသားအလုံးပုံမှာပြည်ထောင်မှာရှိရဲ့ကျမတို့ရဲ့လူမျိုးတွေရဲ့ identity ဖော်ထုတ်မှာဒီ national တစ်ခုလုံးရဲ့ identity ကိုအစ်စ်ကိုဖော်ထုတ်နိုင်မယ်ဆိုရင်တော့ဘိုးပြီးတော့အဆင်ပြေတယ်ဗောနော်ဟုတ်ကဲ့မြန်မာနိုင်ငံကလူမျိုးစုတွေရဲ့မျိုးသားရေးလက္ခဏာပြီးတော့မြန်မာတပီလုံးနဲ့ဆိုင်တဲ့မျိုးသားလုံးနဲ့ဆိုင်တဲ့အားလုံးစုစည်းထားတဲ့မျိုးသားရေးလက္ခဏာဒီလက္ခဏာတွေနဲ့ပတ်သက်ပြီးတော့မတူကွဲပြားတဲ့အမြင်တွေမတူကွဲပြားတဲ့အယူဆတွေကိုတုံ့တက်တင်ပြခဲ့တာဖြစ်ပါတယ်ဒီကနေ့တုံ့တက်တာတွေတဲကဒီကတ်တုန်းဆရာကိုပြီးရဗာမြမိပေါင်းထိုးတင်ပြပါပါလိမ့်ဒီတော့စုလေးတွေတိုင်းရင်းသားတွေအများကြီးပြတ်သားခဲ့တယ်ပေါ့နော်ဒါပေမဲ့အခက်ခဲတွေကိုတို့ကမပြေလည်မှုပြဿနာတွေဖုံးပြီးတော့ခရီးဆက်ရှောင်နေကြတယ်ဒီတော့ဆုံးနေမှာအောက်ကပြဿနာတွေကိုခေါ်ဆောဖုံးထားတယ်ပေါ့ဒီဗီဒီဘိတ်စီစဉ်မှာဒီကနေ့အမျိုးသားရဲ့လက္ခဏာလူမျိုးစုတွေရဲ့လက္ခဏာတစုတစ်ဖွဲ့လက္ခဏာအားလုံးရဲ့လက္ခဏာဆိုတာတွေကိုမတူကွဲပြားတဲ့အမြင်အမျိုးမျိုးကိုဆွေးနွေးသုံးသပ်တင်ပြခဲ့တာဖြစ်ပါတယ်ကြွားရောက်ဆွေးနွေးဖိတဲ့သူတွေအားလုံးကိုလည်းထူးပဲကျေးဇူးတင်ပါတယ်ဒီဗီဒီဘိတ်စီစဉ်ကို Facebook မှာလည်းကြည့်နိုင်ပါတယ်ပြီးတော့ debate.com မှာလည်းကြည့်နိုင်ပါတယ်ဒီ season 2ဝေဖန်ဆွေးနွေးဖို့ကြံပေးလို့စာရေးလည်းရေးလို့ရပါတယ် debate@dv.no ကိုစာရေးလို့ရပါတယ်ရုပ်မြင်သံကြားပိတ်သက်တွေအနေနဲ့လည်းမိမိဘာသာဝေဖန်ပိုင်းခြားစီသုံးသပ်စင်ချင်းနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီ moderator presenter ဒီမင်းမြန်တင်ဆက်သူအနေနဲ့စိတ်ဝင်စားတဲ့သူတွေ debate@dv.no ကိုလျှောက်ထားဆက်သွယ်လိုက်ပါတယ်ခင်ဗျအခုကြည့်ရှုအားပေးတဲ့သူတွေအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျ